နေတော့ဟိုအားလုံးချစ်တော့လေဟိုအားလုံးမှလည်းတယောက်စီတယောက်စီမှအားသာချက်တွေရှိကြတာပဲဆိုတော့သူတို့ဟိုထူးချွန်တဲ့လူတွေဘယ်လိုပဲရရမှာအများကြီးဝမ်းသာပါတယ်ဟိုဟိုဘယ်လိုခေါ်မလဲအဘောက်တွေနဲ့တည်တတ်ပေါ့နော်ဟိုဘသူရဲ့လို့ဟိုတယောက်ချင်းတူဦးချင်းစီကိုအဲ့လိုမျိုးတည်တတ်ကြည့်တော့အဘောက်ခွဲခြားပြီးပြောတတ်ပါအန်ပေါ့ကျေးဇူးပေးတဲ့နုပညာရှင်မမိုးတို့ဟိုမမိုးနဲ့ကိကပေါ့နော်အဲသူသူတို့ပေါ့အဲ့တော့အန်မောက်အရင်တော့အများကြီးလည်းသိမစင်ပြဘူးပေါ့လေအဲ့လောက်ပါအန်မောက်မိတ်ကပ်ပြင်ပေါ်တော့ထုံးစံနိုင်ပေါ့ဟိုအများကြီးလည်းမလိန်ပြတော့တယ်နောက်ပိုင်းမမိုးပဲပေါ့နော်ပြီးတော့ဒီနေ့ပြီးတော့တဒါလည်းအကယ်ဒမီပွဲပဲဒီနေ့တက်ဖြစ်မယ်ဆိုတော့တဒါလည်းတော့လိန်ပေးပြမယ်အဲတအဝစားစင်နေတော့များပါတယ်တော်တော်များပါတယ်ဟုတ်ခါကြတော့ဘလို့ပုံမလေးသူလိုစင်မိလားတပါအန်မောက်ဟိုကိကေမမိုအာမယ်လိုဒီအေးမြတ်သူခင်စပယ်ဦးမြန်နီလွင်အမ်ပြီးတော့အမောင်မီတော့ပြီးသွားပြီတော့အားလုံးစနေရအောင်ရှိမှာပေါ့အမ်အမနိုင်ပြတော့အကယ်ဒမီပြပွဲရဟိုဘယ်လိုခေါ်မလဲတိတ်ပြတော့မှလည်းမြန်မာဝက်ဆောင်ကအများကြီးတော့စံစံပြလုပ်လို့မရဘူးပေါ့လေဟိုတာမန်အခုခေတ်မြန်မာဝက်ဆောင်ကကြတော့လေဟိုတကယ်တမ်းမြန်မာဝက်ဆောင်ဆစ်ဆစ်ကကြတော့ဟိုရိတ်လုံကြီးနဲ့ရမုံနဲ့ပုံဝါနဲ့ပေါ့နော်ဒါပဲရှိတာဆိုတော့အမောက်တို့မှာအစမ်းထွင်စရာနေရာလည်းမရှိပါဘူးအဲ့ဒီတော့အနောက်တို့မှာအခုခေတ် trend လေးတွေနဲ့ပေါင်းပြီးတော့မှနော်ပဝါလေးကိုစမ်းလို့ရမလားအဝက်ဆောင်လေးကိုပဲဘလို့အခု trend နဲ့ညီအောင်ဟိုဘလို့တီထွင်လို့ရမလဲပေါ့နော်အဲ့လောက်ပဲဟိုစီးနေပေါင်းနေပဲတီထွင်လို့ရတာပေါ့နော်အဲ့ဒီတော့ကောအနောက်တို့အများကြီးတော့တီထွင်လို့မရပါဘူးပေါင်းတော့ကျင်းပါတယ်ဒါပေမဲ့ဟိုလှုပ်လို့ရတဲ့အပိုင်းလေးတွေတော့လှုပ်ရတာပေါ့နော်ဟိုအထူးသဖြင့်ဟိုကစားလို့ရတာတော့ဟိုပဝါတို့အင်ဂျီလက်တို့ဘာတို့ detail တွေပဲကစားလို့ရတယ်ပြီးတော့အင်ဘရိုဒရီဖြစ်မလားအချိတ်ဖြစ်မလားပေါ့နော်အဲ့ဒါလေးတွေတော့ remote ကစားလို့ရတယ်အဲဒီနေ့ကတော့ remote အများဆုံးလောက်ထားတာတော့ပဝါနဲ့အင်ဂျီနဲ့ဆက်နေတဲ့ design မျိုးတွေများပါတယ်ဟုတ်ဒါပေမဲ့လည်းမြန်မာ elements တွေလည်းပါအောင်ပေါ့နော် remote ကုန်းမောက်ခစ်ကမြန်မာအင်ဂျီတွေရဲ့ elements တွေတွေတော့တချို့နေရာလေးတွေမှာ detail တွေမှာ remote တပြန်ထည့်ပြီးတော့တောင်းထားပါတယ်အခြေတည်ကြဒီလိုခန္ဓာမျိုးမှာကြတော့ဟိုဘယ်လိုခေါ်မလဲလက်ရက်ကန်နဲ့ရက်တဲ့အမြင့်လိုင်းကအခြေအစ်စ်တွေပဲအမောက်တုံထားပါတယ်ဟို FGM မှာကြတော့အမှန်တိုင်းပြောရင်တော့ဟိုအလုံးထထထလာပေါ့ပေါ့ပါပါဝတ်လို့ရမယ်တုံခန္ဓာလေးတွေမှာတသက်တာနဲ့ဝတ်လို့ရအောင်ပေါ့နော်ဒါကတော့ formal ဖြစ်တဲ့အတွက်အခြေအစ်စ်တွေပဲအမောက်တုံပါတယ်ဟုတ်တယ်ကာလခဏကကြတော့ကျွန်တော်တို့ဘယ်လိုလေးတုံလာရှိတယ်ဒီလိုလိုက်အထူးသဖြင့်ပေါ့နော် trend ကဘာမှာ cool fashion ဟို trend တွေအတိုင်းဟိုအမောက်တို့တကယ်တော့လောက်ကြတာပေါ့လေ fashion designer တွေကဒါပေမဲ့လည်းတချို့ကြတော့လည်းဟိုတရုတ်ဆောင်တွေကသူတို့ဒီအယောင်လေးကသူတို့ ਨੇ လိုက်တယ်သူတို့ lucky color ဖြစ်တယ်သူတို့ဒါလေးဝတ်ချင်နေဆိုတာမျိုးလည်းရှိတာပေါ့နော်နောက်တစ်ခုကတို့ရတနာစင်နဲ့ Jewel House နဲ့လည်းသက်ဆိုင်ပါတယ် Jewel House ရဲ့ဒီရတနာလေးဝတ်ချင်နေဆိုလို့ရှိရင်လည်းတို့အဲ့ဒါနဲ့ live fan အောင် season ပေးရလည်းရှိပါတယ်အဲ့တော့အမှန်တိုင်းပြောရလို့ရှိရင်ဒီ academy မှာဝတ်စားစင်နဲ့ဆိုတာအလားပြင်ပေးတယ်ဆိုတာတွေကအကုန်လုံး teamwork ပေါ့နော်makeup artist stylist hair stylist fashion designer jewel house အားလုံးပေါင်းပြီးမှပေါ့နော်အားလုံး top to toe လောက်အောင်လို့ဝိုင်းပြလုပ်ပေးရတာဖြစ်တဲ့အတွက်အချင်းချင်းအားလုံးကြီးနိုင်တိုင်းပြီးတော့မှပဲမဟုတ်လို့ဝိုင်းလောက်ကြာတာ